ဒီနေ့စာချုပ်ချုပ်ပြည့်တယ်ဆိုတာဂျာပေါ့ညီကြီးဆလာဘေးမှာရိုက်မဲ့ကအတွက်ဒီ series တွေအတွက်ညီကြီးတို့စာချုပ်ချုပ်ပြည့်တာပါစာချုပ်ချုပ်ပြည့်တယ်ဆိုမဲ့ဒါဟိုပေါ့သူတို့ဟို exclusive နေနဲ့ချုပ်တာတော့မဟုတ်ပါဘူးညီကြီးနေနဲ့ညီကြီးတခြားတိုက်တွေနဲ့လည်းရိုက်ခွင့်ရှိရယ်ဒါပေမဲ့7 sense နဲ့ media 7เนี่ยဒါနေကြီးရဲ့ပထမအဦးဆုံးကန့်လန့်ခဲ့တဲ့တိုက်တွေလေဖြစ်တယ်။အဲ့တဲ့ကားဆိုတာကိုရှင်မဘက်ကနေကြီးပထမအဦးဆုံးကန့်လန့်ခဲ့ဇလန်းလေးပေါ့နော်ဇလန်းနဲ့တိုက်ပေါ့။အဲ့တော့ဒီလိုမျိုးကားဒီလိုမျိုးကန့်လန့်ခဲ့ဒီလိုမျိုးတိုက်ကြီးနေပဲနေကြီးစာချုပ်ချုပ်ရတဲ့အတွက်လည်းအရင်ဝမ်းသာတယ်။ပြီးတော့ကိုရှင်မတို့ဆိုလို့ရှိရင်အမြဲကို choice ပေးရဲဟိုဓာကြီးဓာကြီးလှုပ်လှုပ်ပုံမပြောဘူးပေါ့နော်။အဲ့တော့လူငယ်လူငယ်ချင်းလည်းဖြစ်နေရောနေကြီးအရင်ဝမ်းသာတယ်။ပြီးတော့ဒီလိုမျိုးစာချုပ်ချုပ်တဲ့နေမှာ market တို့ရောပြီးတော့ရွှေထူးတို့ကိုနေတိုးတို့ပြီးတော့ထူအောင်လည်းပါဆိုတော့ပျော်စရာကြီးပေါ့နော်။အဲ့တော့ဒီလိုမျိုးတွေမှာလည်းကိုပါဝင်ခွင့်ရရတဲ့အတွက်လည်းနေကြီးကျေးဇူးများတယ်။စာချုပ်မှာတက်တက်မရှိဘူးနေကြီးကဒါ project ကိုပဲချုပ်တာပါနော်နေကြီးအခုရိုက်ရမယ့်ကားလေးကိုပဲချုပ်တာပါဒါပေမဲ့နေကြီးရှေ့ဆက်ပြီးလက်တွဲမယ်ဆိုတာကိုပြည်သက်ကိုအတည်ပြုရပါနေကြီးနေနဲ့လည်းတခြားကားရဲ့အဲ့လိုမျိုး agreement မရှိပေမဲ့နောက်ပိုင်းဆိုလို့ရှိရင်နေကြီး7 sense media 7တို့ရဲ့လူပညာလူရှာမှုအများကြီးမှာနေကြီးတို့ရမှာပါအော်ဟုတ်တယ်ရှင်ဟုတ်ဆလာပိုင်းမှာရိုက်မယ့်ကားကတော့ main ကလေးဇလန်အဓိကကားလေးပေါ့နော် family dramacomedy ကားလေးပါဒီကားလေးမှာနေဂျီရဲ့မိုရာဆကီရဲ့ကတော့ confirm ဖြစ်သွားပါပြီဒါနဲ့အမှုပညာရှင်တွေအများကြီးပါပါသေးတယ် series ဖြစ်တဲ့အတွက်လည်းနေဂျီကို2လလောက်အချိန်လေးပေးရမယ်ဒီဇလန်းလေးကအဓိကကတော့ဒီကောင်မလေးတယောက်ရဲ့သူ့ဘဝရုန်းကန်လှရှားမှုသူ့မိသားစုအတွက်သူ့ပေးဆပ်မှုသူ့အချစ်အတွက်ပေးဆပ်မှုအဓိကပေးဆပ်ပေးဆပ်နေတဲ့ကောင်မလေးပေါ့နောက်ဆုံးလဲကြသူ့ဘဝလေးကကောင်းစားသွားတယ်အဲ့လိုမျိုးလေးရိုက်မှာပါရှင့်အဝင်းပေါ်အမြင်ရောလေနေကြအပြင်မှာလည်းအဝင်းနဲ့မခင်တော့နေကြီးပြောတော့ခက်ပါတယ်ဒါပေမဲ့အဝင်းရော TV ဖန်သားမြင်ရနေမြင်နေရပြိတက်တယောက်နေနေရတော့အရန်ချစ်ဖို့ကောင်းတယ်အရန်ဟန်ဖို့ဖြစ်တယ်လို့ထင်ပါတယ်အာအဲ့တော့အဝင်း fan တွေကိုလည်းနေကြီးကိုအားပေးစီချင်တာပေါ့အဲ့လိုမျိုးတူတူရရရတဲ့အတွက်လည်း mainly fan ပြိတက်များရတဲ့သူနဲ့ဆိုတော့လည်းကိုလည်းနည်းနည်းတော့ကြောက်တာပေါ့နော်ဒါပေမဲ့အကောင်းဆုံးကြိုးစားတော့မှာပါဘလို့ခံစားတော့ရလဲနေကြီးခုနပြောလိုပဲသူရဲ့မျက်လုံးနေသူစကားပြောပုံဆိုပုံကသူဘသူ့ကိုပြောနေမှမသိပေမဲ့သူရှင်ထဲမှာအပြည့်ပြောလို့ခံစားရတယ်။ TV ကကြည့်နေပေမဲ့အော် तू ကငါ့ကိုမြန်ကြည့်ပြီးပြောနေရလားလို့ခံစားရတယ်။သူရှင်ထဲမှာအပြည့်သူစကားပြောရင်အာအပြည့် emotion အပြည့်နဲ့ပြောရင် तू ဘယ်တော့မှမလျှော့ဘူးလို့လည်းနေကြည့်မြင်တယ်။မလျှော့ဆိုတာ तू ဘယ်တော့မှဟာလျှော့လုပ်လိုက်မယ်လျှော့ပြီးဖြစ်လိုက်ဆိုလို့ရှိရင် तू အမြင်ချင်လိုက် active ပေါ့နော်။အမှုပညာရှင်တယောက်အားပေးရပြိတ္တတန်အောင်မြန်လုပ်တဲ့တယောက်လို့မြင်ပါတယ်။ဒါပေမဲ့အပြင်မှာတော့မတွေ့ဘူးသေးပါဘူး။ဒီကြဆာရဲ့နေကြီးမှာအားရစ်တွေအများကြီးလို့နေကြီးပြောတာပေါ့နော်ဒီကားလေးထွက်လာတော့လည်းကိုကိုအားမလို့အားမြတ်ဖြစ်တဲ့ကားကြီးအများကြီးရှယ်ဒါပေမဲ့ဇကားတွေကရိုက်ရိုက်ပြီးချင်းလို့တစ်နှစ်အတွင်းနေထွက်ထွက်လာတဲ့အတွက်လည်းကောင်းတယ်ကောင်းတယ်ဆိုတော့လေကိုဘာမှလည်းချက်ချင်းမြင်ရတယ်ဝဆောင်ဝဲဖြည့်စစ်တယ်လို့ပေါ့နော်ဆောင်ဝဲဖြည့်လိုက်တယ်ဘယ်တော့အောင်ချင်းထွက်မလဲစောင့်နေရတဲ့အချိန်မှာချက်ချင်းရော့အင်းဆိုထွက်လာရဲ့အဖြေကိုတိလိုက်ရတယ်ဟာငါတိုင်တိုင်လိုဝဲတိုင်တိုင်လို့ဆိုတော့နောက်လာမဲ့ဆောင်ဝဲမှာနေကြီးတို့ကအရန်ကောင်းတဲ့ကိုကပြင်ဆင်လို့ရပြင်ဆင်ချက်တွေပေါ့နော်ဒီကားလေးပြောနေကြီးနောက်၄ကားလောက်လည်းရိုက်ထားဒီကားလေးတွေကလည်းဇက်တိုက်ထွက်လာမယ်ဆိုတော့ပူပူပြီးကောင်းလာမယ်လို့လည်းကြီးယုံကြည်ရဲကုကုကူလဲပို့ပို့ပြီးကောင်းအောင်လုပ်ထားတယ်။အတူကတော့တဝင်တူတယ်။ तू ကတော့ဒီကားရိုက်မယ်ဆိုလည်းမရိုက်နဲ့ဟိုကားရိုက်မယ်ဆိုလည်းမရိုက်နဲ့နေကြလဲနောက်ဆိုရိုက်တာပဲ။ तू ကလည်းမကြိုက်ဘူးပေါ့နော်။ तू မှာတော့ဟိုမင်းသားနဲ့မရိုက်နဲ့ဒီမင်းသားနဲ့မရိုက်နဲ့မဟုတ်ပါဘူး तू က။ तू ကြီးစားကိုကောင်းလေးတယောက်ကကင်တော့ तू မကြိုက်ဘူးပေါ့နော်။ဒါတော့တာမန်ဆိုတော့ဒီအမှုပညာတိုင်းဝိုင်းကမဟုတ်တဲ့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ကတော့တဝင်တူမှာပဲနေကြီးလဲညှိပြီးပြောရတယ်။ तू ပဲပို့ချစ်ပြရတာပေါ့။နားလည်းမမပေးဘူးမအမြင်တက်တာအခုဒါ series ရိုက်မယ်ဆိုလဲ motorcycle နဲ့ရိုက်တယ်ဆိုလဲသူတဝင်းတူအောင်ပါပဲနောက်ကမှမင်းသားပါဆိုသူတဝင်းတူအောင်ပါပဲဒါမဲ့လဲသူ့ပို့ပို့ချစ်ပြရတာပေါ့ဟုတ်ရှိရနေကြီးက action car အရင်ရိုက်ချင်တယ်ဟိုဒီအချိန်မှာနေကြီး ready မဖြစ်သေးဘူးဒါမဲ့နေကြီးက action car ရောအဲ့လို main ကလေးSuper heroes ဆိုတာဟိုပေါ်ဟို Avengers လို့ပြောတာမဟုတ်ဘူးဟိုကောင်မလေးတယောက်အရန် strong ဖြစ်တဲ့ပုံစံအဲ့လိုမျိုးရိုက်ချင်တယ်ပြီးတော့အရန်ဆိုးရဲ့ကောင်မလေးနေရာရိုက်ချင်တယ်နေကျိုးအရန်ဆိုးရဲ့ကောင်မလေးနေရာငှားကြပါလို့နေကျိုးလည်းရရဲ့ကားကိုလောလိမ္မာရဲ့ရိုးသားရဲ့အရန်ရင်ကြီးဆိုတော့သူနေကျိုးနဲ့တိတ်အစင်မပြေဆိုတော့အရန်ဆိုးသွားနေရလို့ကောင်မလေးတယောက်နေရာလေးရိုက်ချင်ပါတယ်အပေးနေပရိသတ်ကြီးအားလုံးကျေးဇူးများကြီးတင်ပါတယ်နေကျိုးလှုပ်ရှားလှုပ်တယ်လည်းအများကြီးရှိပါသေးတယ်နေကျိုးဆက်လက်အပေးပေးပါအောင်ပြချင်ပါတယ်